မင်္ဂလာပါ။အာကျွန်တော်တို့တိတ်မကြောက်တလားလောက်ပဲ။တလားလောက်ပဲဆိုတော့လေးမက်ကလိမ့်မယ်။နောက်ပြီးကျွန်တော်ဟိုမက်ဖြူကအာရှာဟိုဝတ်စုံလေးစီစဉ်ပေးပါဗောနော်။အာဘယ်လောက်စီစဉ်ပေးနိုင်လဲဆိုပြီးတော့မေးရလဲမက်ဖြူကအဲ့တော့ရတယ်လို့မမသဘောမမဝတ်မယ်ဆိုရင်ကျွန်တော်အကုန်စီစဉ်ပေးမယ်ဆိုတော့အော်အဲ့ဆိုရင်မမကိုတဲ့လေးပတ်စာလောက်စီစဉ်ပေးဆိုပြီးတော့အဲ့လိုမျိုးမက်ဖြူကပြောတော့ကျွန်တော်ကအဲ့လိုစီစဉ်ပေးဖြစ်တာပါအဲ့မက်ဖြူကဟိုပြောတာ तू ကအဲ့လိုမျိုးဒီအဓိက तू ကထိုင်နေရဆိုဒီအပေါ်ပိုင်းကိုအဓိကအသားပေးတဲ့ဟာလေးလိုချင်တယ်ပြောတယ်နောက်ပြီးတော့ तू ကဘလင်းဘလင်းဖြစ်တဲ့ဟာလေးတွေလိုချင်တယ်ဆိုပြီးတော့ तू ကအဲ့လောက်ပဲပြောတာပေါ့နော်အဲ့လောက်ပြောတယ်နောက်ပြီးတော့ तू ကအဲ့လို accessory အများကြီးနဲ့ဝေးရတာကြိုက်တယ်ဆိုပြီးပြောတော့ကွာတော့နောက်ပြီးတော့တပတ်တပတ်မတူအောင်ဖန်တီးကြမယ်တို့တိုင်မင်နေပေါ့နော်အဲ့တော့ပထမကတော့ကျွန်တော်တို့ဒီ bling bling ပထမနေရောဒုတိယနေရော bling bling ပါတဲ့ဟာလေးတွေအဓိကကျွန်တော်ရွေးပြီးတော့အစီအစဉ်ဖြစ်တာပေါ့နော်ဒီဒုတိယနေရကျတော့rock piece ရော leather တွေနဲ့ပေါ့ပထမ round ပထမရက်မှာကျတော့မဖြူအောင်သူ mask ကမယ်ပေါ့နော်အဲ့နေရာလေ Hollywood night ဆိုတဲ့ခါကျတော့ဟုတ်ပါတော့အဲဒါလေးကြည့်ရတော့စုံနေနဲ့ပြိုင်ပွဲဝင်နေပြိုင်နေနဲ့ဖြုတ်မယ်ဆိုတဲ့ခါကျတော့လင်းရကျတော့နှစ်ခါစဉ်းစားရတာပေါ့နော်ဖြုတ်လိုက်ရင်ရောဘလို့ idea မျိုးနဲ့ဟိုပို့မိုက်သွားနိုင်မယ်အဓိကဟိုကိုရှက်ထရပြောသလိုပေါ့ဒီ jazz လုပ်တဲ့အခါမှာအပေါ်ပိုင်းကိုအဓိကထားရတယ်ပေါ့နော်ပြီးတော့အမြန်မာ idea ကလည်းအားလုံးမြန်မာတပြည်လုံးကရောတကမာလုံးကရှိချရတဲ့သူတွေကရောစိတ်ဝင်စားနေရတဲ့အစီအစဉ်တစ်ခုဆိုတဲ့ခါကျတော့မက်ဖြူကိုကျတော့တမီးကဒီတစ်ခါမှာအဲ့လို creation တွေလုပ်တာတစ်ခုမှာဟိုလှလဲလှရမယ်ထူးလဲထူးခြားနေရမယ်ဆိုတော့ပုံစံမျိုးလေးတွေကိုပေါ့နော်ကိုရှက်ဒရနဲ့တိုင်ပင်နေပထမအဆုံးရက်ပထမအဆုံး round မှာကျတော့သပင်ကိုပေါ့နော်ဒီလင်းအနီပေါက်လောက်ထားတဲ့သပင်အခွေအခွေနှင်းစီပန်အခွေအခွေလေးကို inspiration ယူလိုက်တယ်ယူပြီးတော့အဲ့ဒါကိုအနီပေါက်ကျတော့အောက်နည်းနည်းကြိုင်လင်းကျတော့အပေါ်နည်းနည်းတက်ပြီးတော့ဟိုကိုယ့်ရဲ့ creation လေးပေါ့နော်ဘာကြောင့်ဟိုအဲ့တုန်းကကိုရှက်ဒရအညာ colon down ဆိုတော့ colon နောက်သိမ့်မကြပဲနဲ့ဒါကတော့အနီပေါက်တို့ကတော့တမီးရဲ့တင်စရာမြင်စရာတွေမှာပါတယ်ဆိုတဲ့အခါကျတော့ဒါအနီပေါက်တို့ရဲ့လှုပ်ထားတဲ့ဟာလေးကြီးကြည့်ထားပါဘယ်လိုလုပ်ရင်ပိုလှနဲ့ mask ဖြုတ်လိုက်တဲ့အခါလဲဟို complete လှနေမှလဲဟို perfect ဖြစ်မယ်လို့ထင်တယ်အဲ့ဒါလေးတစ်ခုပါပဲနောက်တည့်ရက်ကကျတော့အုတ်ထုတ်လေးနဲ့ဆိုတော့ဒီအရှိရအကွေးလေးတွေကို fashion တစ်ခုလုပ်တယ်ပြီးတော့မျက်လုံးလေးတွေမှာမျက်ခုံးလေးတွေမှာဟို bling bling လေးတွေပေါ့နော်စိတ်လေးတွေအတူချက်ဒရာရှာSwarovski လေးတောင်းပြီးတော့ cut လိုက်တယ်ပေါ့နော် creation လေးတစ်ခုတော့ဖြစ်သွားတာပေါ့မနေ့ကတော့2နှစ်ချောင်းနဲ့ပေါ့เนาะသပင်ကိုဖန်တီးထားရပေါ့အဲ့ဖန်တီးတဲ့အချိန်မှာကိုရှက်ဒရာသမိပြီးတော့ပထမပတ်တုန်းကတော့စိတ်မပူဘူးတဲ့ဒုတိယပတ်မှာတော့တဲ့လုံးလို့ပြောမလဲလုံးနိုင်တာတဲ့သူများတွေလုံးဖူးတာရှိရဲ့လက်ဓမိုက်လောက်တော့သမိကကျတော့တရောင်လေးပါလောက်ဖြစ်နေတာဆိုတော့လေအဲ့တော့ဒီမက်ဖြူရဲ့သပင်ကလည်းငကိုကလည်းဒီနေ့ပုံကအုံထူတဲ့အခါကျဒီသပင်ကိုလည်းဖွဲ့ရတယ်ပြီးတော့ထိတ်ကအလုံးနဲ့အလုံးလေးနဲ့လောက်အောင်ပဲဆိုတော့လင်းထွက်တော့နည်းနည်းဟိုစိန်ခေါ်မှုတစ်ခုလို့ထင်ပါတယ်အမေရိကန် artist တယောက်အနေနဲ့ဓာတ်ပုံရိုက်တဲ့အခါမှာလွယ်ပေမဲ့ဒီလိုမျိုး2နာရီ3နာရီ long time အချိန်မှာဒီသပင်ခိုင်ခန့်မှုအတွက်ရေပြုတ်ကျသွားရင်ဟိုဘယ်လိုပြောမလဲဟိုအပြစ်တင်မဲ့သူပဲများပါလေမပြုတ်ကျတဲ့အခါကျတော့မချီးကျွင်နေပါစေဟိုဒါလေးကဟဲ့စမ်းတယ်ဆိုတဲ့ဟာတစ်ခုရရင်ကိုယ့်အတွက်က PT ဖြစ်တယ်ဒါပေမဲ့တူနဲ့ချောင်းနဲ့ဒီသမင်ဝိတ်ကိုခံအောင်ဆိုတော့မပြူခေါင်းလုတ်တယ်ခေါင်းလုတ်ထိုင်းပါကို့မာလေးဖျားသာရွတ်နေရတယ်ပေါ့တော့ဟိုပြုတ်ပြဲကျခေါင်းကလည်းအမှအရှင်လိုဖြစ်နေတာပြီးတော့ဒီသမင်တွေကလည်းဟိုဂျယ်လီနဲ့ကတ်ထားမဟုတ်ဘူးဒီနေ့အတွက်ကိုလည်းဂျယ်ကတိတ်မတုံထားတော့အရန်ဟိုမာနေတာမဟုတ်တဲ့အခါကျတော့ဒါဒီ round နေ round နေမှာကိုရှက်ဒရိုက်အင်ကြီးကိုလည်းကြည့်လိုက်တဲ့အခါကျတော့ကိုရှက်ဒရိုက်ဒီလိုမျိုးလေးပုံလေးတွေတော့၄၅မျိုးတွေစဉ်းစားထားရဲ့အချိန်မှာမပြူနဲ့ပေါ့တော့အလိုက်ဖက်ဆုံးပြင်မဲ့ဟာကို creation လုပ်ခွင့်ရတယ်ပေါ့เนาะအဲ့တော့အရန်ကိုလည်းခုံယူပါတယ်လင်းတို့ make experience တက်တန်း15နှစ်16နှစ်မှာဒီလိုနဲ့ဘာပြောမဖြစ်ဆိုတော့တကယ်ကိုလူတိုင်းချစ်ကြတယ်လေးစားရတယ်တကယ်ကိုဟိုအားကြရတဲ့ဆိုပညာရှင်တစ်ယောက်ကိုဒီလိုမျိုးထူးခြားတယ်လို့မြန်မာ idol ပွဲကြီးမှာ jazz လုပ်တဲ့အခါမှာကိုကထူးထူးခြားခြားဖန်တီးခွင့်ရတယ်ဆိုတော့ဟိုကိုလည်းခုံယူပါတယ်အရန်လည်းခြေနဲ့ပါတယ်ဟုတ်တူကတော့နှစ်ချောင်းထည့်တာပါတယ်အဲ့မှာဖြုတ်ပြီးလို့ရှင်ခောက်ဆွဲချော်စားလို့ရအောင်ခုနောက်ကလူရောမသိဘူးကိုကိုလှုပ်ထားတာကိုရေအရင်ရင်ခုံတာလေအဲ့ဒါရရိုင်းွားမှာလားဟိုညာရိုင်းမှာလားဘဲရိုင်းမှာလားအထက်ကိုရိုင်းမှာလားရှေ့ကိုရိုင်းမှာလားဆိုတော့အဲ့ရဲ့ stretch တော့ရှိတယ်အဲ့ဒါကဘယ်သူမှမသိဘူးလင်းတယောက်ပဲသိတာ question တော့လည်းသိချင်မှတော့သိမယ်ဒါပေမဲ့တမင်းကပူချောက်တာပါတော့ကိုလှုပ်ထားတဲ့အရာတကွာတကူဘယ်လွဲချော်သွားလဲကိုကဘယ်အဖြစ်တွေပါဆိုတော့လေပြီးတော့ live အစီအစဉ်ကြီးဆိုတော့
ပြတ်သားလို့ပြန်လို့လည်းအမွယ်လို့လို့လည်းမရဘူးဆိုတော့အရန်ကြောက်တယ်ဒါပေမဲ့ဆွတ်ဆွတ်ရှိရှိဝမ်းစင်ကြည့်သွားပါတယ်အဲ့အတွက်ကြောင့်လင်းကိုတော့စိတ်ချပါတယ်ဒါပေမဲ့သူ့ကိုစိတ်ပူတယ်ပြောရတော့သူတေချာလောက်အောင်ဆိုပြီးနေပရက်ရှာပေးတာပေါ့နော်တကယ်တော့ပါရာစိုက်ကိုဖြစ်တာပေါ့နော်အေးကျွန်တော်ဟိုလွန်ခဲ့တဲ့9နှစ်ကပေါ့နော်အဲ့ဒီ Style Secret မှာဆိုရင်ကျွန်တော်ပြိုင်ပွဲဝင်တဲ့အချိန်မှာဒီဝတ်စုံနဲ့ခက်ဆင်ဆင်တူတာပေါ့နော်ဒါပေမဲ့ပုံစံတော့ချွန်းချွန်းကိုဆင်ပေးထားတယ်ပုံစံတော့လုံးဝကွဲထားတယ်အဲ့တုန်းကဆိုလင်းနဲ့တေချာကြီးကဒါပေမဲ့အခုကြာတော့လင်းကလောက်ဖူးပီးတာရှိတယ်ဆိုတော့ဒီထက်ပိုကောင်းအောင်ကျွန်တော်တို့ဘယ်လိုလုပ်ကြမလဲပေါ့နော်အဲ့တုန်းကလေး live မဟုတ်တော့ကျွန်တော်တို့ကအေးဆေးပဲလေတမိုးရဲမှာရှောက်ရပြန်နောက်ပြီးတော့မိုးရဲထဲမှာရေတွေနဲ့ဆိုတော့အဲ့လိုမျိုးပဲခက်ဆင်ဆင်ပဲဒါပေမဲ့ကျွန်တော်တို့ကအဲ့ဒီကိုဝက်စုံဝဲကို aspiration ပြန်ယူတယ်ကိုဝက်စုံကိုပဲပြန်ဖန်တီးတယ်ပေါ့နော်အဲ့တုန်းကလင်းကလည်းအဲ့တုန်းကလင်း mic up ပဲလေအဲ့တော့လင်းကိုလည်းပြောလင်းအဲ့ဒီ engine နဲ့တဘောတရားဒူမယ်အဲ့လိုသပင်နဲ့အနီးဆက်ဆုံးလုပ်ချင်တယ်ဒါပေမဲ့မတူချင်ဘူးအတစ်တခုပြန်ဖန်တီးရမယ်ကိုဝက်စုံပဲကိုပြန်ကြည့်ပြီးတော့ကိုဖန်တီးကြမယ်ဆိုတော့လင်းကလည်းအဲ့ဒီဟာအကုန်တီးပြီဆိုတော့ဒါပေမဲ့စိတ်ပူတယ်နော်ဘာဖြစ်လို့ live ဖြစ်တော့အဲ့လိုလင်းပြောဆိုပဲရိုင်းသွားမလားတပတ်ကိုဒါပေမဲ့ကျွန်တော်တို့ထောင်ထားတဲ့အမြင်ကလည်းတော်တော်မြင့်တယ်လေတော်တော်မြင့်တယ်ဆိုတော့ဒါပေမဲ့တော်လေးအဆင်ပြေပါတယ်လင်းနေဟိုတော်တော်လေးကြီးလိုက်ရတော့ရိုင်းချစ်တတ်သွားတော့ချစ်တတ်သွားဟာလေးကဝိုင်းခွက်ကလေးလည်းပါတယ်ဂီတာလေးတွေလည်းဖြစ်တယ်အဲ့လိုပေါ့နော်ဟိုလေးမြန်လည်းဖြစ်တယ်ဟန်နီကော့ပလာလည်းဖြစ်တယ်ဆိုတော့လေအဲဒါကွာအဲ့ဒါလေးကိုအရန်ကျင်တတ်ပါတယ်လို့ဟုတ်အခုလင်းတို့ကျွန်တော်တို့ဖန်တီးမှုကိုအားပေးတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်လို့တကယ့်ကိုစိတ်ဝင်စားစရာကောင်းတယ်ကိုကိုတိုင်းလည်းကိုဝက်စုံဝစ်ကြည့်ပြီးရင်ကျွန်တော်က fitting နေအရန်ခဏခဏချားရတဲ့ဟာလောက်တဲ့ဟာတွေတိတ်မလောက်ဖြစ်ဘူးပေါ့နော်မဖြူလေးမအားဘူးကျွန်တော်တို့လည်းဒီလင်းတို့ wedding ရာသီဆိုတော့မအားကြဘူးဆိုတော့ဟိုဒါမဲ့တကယ်ထွက်လာတဲ့အချိန်မှာ make up ကနဲ့ engine နဲ့ဘယ်လိုထွက်လာမလဲဆိုတာကိုတကယ်နောက်ဆုံးအချိန်ထိတကယ် make up ပြီး engine မဝစ်ကြည့်ရသေးဘူးဆိုရင်တော့တကယ်စိတ်ထင်းပါလေတကယ်ကိုတိုင်းလည်းတကယ်ကိုစိတ်လှုပ်ရှားပါတယ်လို့အဲ့အတွက်အဲကြည့်ချူပေးတဲ့သူကအဲစိတ်ဝင်စားအောင်ကျွန်တော်တို့အများကြီးပေါင်းဆက်ပြီးဖန်တီးပါမယ်